စီးပွားရေးပညာရှင်တို့ရဲ့အောင်မြင်မှုလို့ဝဲချက်များတင်ဆက်မှုအစီအစဉ်မှကြိုဆိုလိုက်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့တင်ဆက်သွားမယ့်အကြောင်းအရာကတော့စီးပွားရေးလှုပ်ရှားလို့မကောင်းတဲ့အချိန်မှာပတ်စံကိုထိန်းထားခြင်းတဲ့အချိန်မှာချွေးကိုဝေသိမ်းသလားမြေကိုဝေသိမ်းသလားဆိုတဲ့အကြောင်းအရာကိုကျွန်တော်တင်ဆက်သွားမှာဖြစ်ပါတယ်အဲ့ဒါကိုသိဖို့အတွက်ကတော့နံပါတ်1အနေနဲ့ဈေးကွက်ကိုသိဖို့လိုပါတယ်ဈေးကွက်အတက်လားအကျလားဆိုတဲ့ဟာကိုအသေးချာနားလည်ဖို့လိုပါတယ်ဈေးကွက်ရဲ့သွားအရာကိုကျွန်တော်တို့သိထားဖို့လိုပါတယ်နံပါတ်2အနေနဲ့ကတော့မြေကျတော့ long term တနည်းအားနေပြီးတော့9နှစ်အတွင်းမှာပတ်စံကိုချင်းထားခြင်းဆိုလို့ရှိရင်တော့မြေကိုဝေထားသင့်ပါတယ်ရွှေကတော့ short term 6လနေပြီးတော့တနှစ်အတွင်းကိုပတ်စံကိုထိန်းထားခြင်းနဲ့ဆိုလို့ရှိရင်တော့ရွှေကိုဝေသင့်ပါတယ်ရွှေနဲ့မြေရဲ့အတိတ်ကွာဟချက်ကမြေကလော့လော့လလတ်ရောင်းတဲ့အခါမှာအထက်ထိရှိတဲ့အတွက်ကြောင့်မြေက long term plan ဖြစ်ပါတယ်ရွှေကတော့လော့လော့လလတ်ရောင်းချလို့ရတဲ့အတွက်ကြောင့်ပတ်စံကိုလော့လော့လလတ်ပြန်ပြီးတော့လိုချင်တဲ့အခါမှာရွှေကရောင်းရလွယ်တဲ့ဖြစ်စီဖြစ်တဲ့အတွက်ကြောင့်ရွှေကို short term နေရာမှာထားတာဖြစ်ပါတယ်စီးပွားရေးအတက်အကျကိုကြည့်ပါဘေးပစ္စည်းကအတက်ရှိတယ်လဲအတက်ကိုဝေထားပါဘေးပစ္စည်းကကျတယ်လဲဆိုတာကိုလေကိုကသိထားမှာဖြစ်ပါတယ်ရွှေကလွတ်လပ်လပ်လပ်ရောင်းချထုချပြီးတော့ပတ်စံဖြစ်အောင်လွတ်လွတ်နဲ့လှုပ်လို့ရတဲ့ပစ္စည်းဆိုတာမမေ့ဖို့လိုပါတယ်မြေကတော့ long term လွတ်လွတ်လပ်လပ်ထုတ်ရောင်းလို့မရတဲ့ပစ္စည်းဆိုတာသိထားဖို့လိုပါတယ်လို့တင်ဆက်ရနေနောက်ပတ်မှာပြန်ဆုံကြရအောင်ဗီဒီယိုအောက်က subscribe နီကိုနှိပ်ခေါင်းလောင်းကိုတီးပြီးတော့ကျွန်တော် channel ကိုအားပေးလို့ရပါတယ်